อารมณ์เมงลาวาชินทีนี้ก็รอมโนฮารีโฮมอิเล็กทรอนิกส์มาจิ้มบ้าไปเกเรคนนั้นนี่เปลี่ยนทีมแบบจิ้มบ้าไปเกเรที่7บาทสันโชว์ลบคนนั้นนี่เปลี่ยนมาที่อะไรโปรโมชั่นซีซั่นมาเวอยู่อัพไปเกจาได้กัสตอมเมอร์ริโกเจซูต้องเหมือนตัวอาภิลัคกี้ดรอริกัสตอมเมอร์ผ่าไปแม้ซีซั่นนี้ไปဖြစ်ပါတယ်ဟုတ်ပါတယ်ကန်ဆယ်မဲအားဒါ9မျိုးပေါ့เนาะပစ္စည်း9မျိုးကန်ဆယ်မဲဖောက်ပေးမယ်ပေါ့เนาะအဲ့ဒီ9မျိုးကိုလည်းဒါ9ဦးပဲဒါဟိုကန်ဆန်းခွင့်ရရှိမှာပါရှင်ဟုတ်ကဲ့ပါအဲ့ကြတော့ဒီနေ့ဘာတွေမဲဖောက်မှာလဲဒီနေ့ကတော့ဘာဘီကျူးအကင်ဆက်ရင်နွေးအိုဘလန်ဒါထမင်းပေါင်းအိုအကြော်အိုဘက်ထရီပန်ကာနဲ့အဲကိုလာဒီပစ္စည်း9မျိုးကိုမဲဖောက်ပေးမှာပဲဖြစ်ပါတယ်ဟုတ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီမဲပေါက်တဲ့သူတွေကတော့ကိုဒီပေါက်တဲ့ဘောက်ချာပေါ့နော်ဝယ်ယူသွားခဲ့တယ်ညီမတို့စီမှာဝယ်ယူသွားခဲ့တဲ့ဘောက်ချာလေးနဲ့လာရောက်ပြီးတော့ဒီမနော်ရီ6နှစ်6လေးကြာမနော်ရီဟုံးဝင်အလော်ထောင်းနဲ့ကိုလာပြီးတော့လာပြီးတော့ထုတ်ယူရမှာဖြစ်ပါတယ်အဲကြတော့ဒီခုနှစ်ဦးကိုဒါမဲဖောက်ဖွေရအတွက်မဲလေးလေးလည်းဒါအစင်သစ်ဖြစ်လို့နေပါပြီရှင်အဲ့တော့ဒါ9ရက်ကနေပြီးတော့မှဒီခု13ရက်နေ့ထိ 7% promotion မှာလာရောက်အပိတ်ကြတဲ့ customer ကြီးတွေရဲ့ဒါမဲလေးမဲတွေပေါ့နော်ဘောက်ချာတွေကိုမဲလေးတွေအားလုံးကိုစုစည်းပြီးတော့ခါကြတော့ဒါ9ဦးကိုဖောက်ပေးมาဖြစ်ပါတယ်အရင်ဆုံးဖောက်ပေးမဲ့ပစ္စည်းလေးကတော့ဒီဘာဘီကျူးအိုးလေးအကင်အိုးလေးကိုစပါပြီးမဲဖောက်ပေးပါမယ်အကင်အိုးလေးကနေစပြီးတော့မဲဖောက်မယ်เนาะဟုတ်ကဲ့မနိုင်ပြပါဦးဟုတ်ကဲ့ပါကဲကစ္စတမာလေးအတွက်ကဲအားဆိုရင်စမယ်เนาะကဲသတ်လိုက်ပါမယ်ရှင်နံပါတ်လေးနဲ့ပေါင်းချနံပါတ်လေးပြောပေးပါเนาะပေါင်းချနံပါတ်လေးက319269ဦးကျော်တန်းဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့အကင်အိုးလေးအကင်အိုးလေးကိုမဲပေါက်သွားတာပါအကင်အိုးလေးပေါက်သွားတဲ့ဟာလေးပါဟုတ်ကဲ့ပါနောက်ထပ်တစ်ခုကတော့ဒီ KMD Unio လေးအတွက်ပါနော်ဟုတ်ကဲ့ပါရှင်အမနောက်ထပ်တစ်ဆောင်နှိုက်ပြပါဦးနောက်ထပ်တစ်ဆောင်ထပ်နှိုက်လိုက်ပါမယ်ဒါကတော့ KMD Unio လေးအတွက်နော်ဘောင်းချာနံပါတ်319235နံပါတ်လေးရမှာနံပါတ်လေးက9နာမည်လေးက932ညံ932ညံဘောက်ချာနံပါတ်319235 932ညံကရင်းနှွေးဦးလေးပေါက်သွားပါတယ်ပေါက်သွားတာပါရင်းနှွေးဦးလေးပါဟုတ်ကဲ့နောက်ထပ်ကတော့ဒီဘလန်နာကန်ဂရူဘလန်နာလေးအတွက်ကန်ဆမ်းမင်းဖောက်ပေးပါမယ်ကန်ဂရူဘလန်နာလေးအတွက်အမထပ်နိုင်ပေးပါဦးဘောက်ချာနံပါတ်319 198မအေးမြက်မြက်ဆိုပါဟုတ်ကဲ့နောက်ထပ်တစ်ခေါက်လောက်နောက်ထပ်တစ်ခေါက်လောက်ဘောက်ချာနံပါတ် 319 198မအေးမြက်မြက်ဆိုပါမအေးမြက်မြက်ဆိုပါကန်ဂရူဘလန်နာလေးဘလန်နာလေးကိုပေါက်သွားပါလေကန်ဆမ်းမေးပေါက်ပါကန်ဆမ်းမေးပေါက်သွားပါလေဘောက်ချာလေးကိုတော့ဘောက်ချာလေးနဲ့တော့လာထုတ်ဖို့လိုပါမယ်နော်နောက်ထပ်ကတော့ Escort Danny လေးပါအကျော် Danny လေးပါအကျော်လေးအတွက် Danny လေးပါ Danny လေးပါဟုတ်ချာနံပါတ်319158ဦးမင်းတန့်စင်ဟုတ်ကဲ့ဟောင်းချာနံပါတ်319158ဦးမင်းတန့်စင်ရကြတော့ Escort Danny လေးပေါက်သွားပါတယ် Danny လေးပါနောက်ထပ်ကတော့ဒီ Unimax စိတ်နဲ့ထမင်းပေါင်းလေးကိုထပ်ပြီးတော့မဲဖောက်ပေးပါမယ်ကဲမိုင်းရရှိမှာနှိုက်ပြီးပြီဆိုတော့ဒီတစ်ခေါက်ညီမလေးလှည့်ပေါ့ဟုတ်ကဲ့ကဆန်းပေးပါမယ်ကဆန်းပေးပါမယ်ဘောက်ချာနံပါတ်319336မတီတာဝင်းနာမည်နဲ့ပါမတီတာဝင်းကယူနီတမင်းပေါင်းလေးပါဆက်မဲပေါက်တာပါနာမည်ကမတီတာဝင်းဘောက်ချာနံပါတ်လေးကတော့319336နဲ့ကတ်ဆက်မဲပေါက်တာပါနောက်ထပ်ကတော့ဒီ Siri အာသွင်းပန်ကားလေးကိုမဲဖောက်ပေးပါမယ် Siri က16လက်မအာသွင်းပန်ကားလေးပါနော်ဒါလေးပေါက်တဲ့လူကတော့ဒါနွေရာသီမှာเออเออดูว่าเว้ยมีเป็ดเลยปูได้มั้ยล่ะอูหอบไปเด้โอเคถ้าก็รอบอชานัมเบอร์319936นามเองก็โกวินมิหันมาโกวินมิหันบอชานัมเบอร์319936เนี่ยเมป๊อกดาဖြစ်ပါတယ်ဆိုရင်โกวินมิหันကแบตเตอรี่ปังกาလေးကိုเมป๊อกตัวပါတယ်နောက်ဆုံးတစ်ခုก็တော့ညီမတို့ဒီ Atom Air Cooler လေးပါโอเคဒီ Air Cooler ကလည်းຫນွေရာသီအတွက်အဆင်ပြေအဆင်ပြေပါတယ်အတော့တဲတယ်ပစ္စည်းလေးပါဒါတော့နောက်ဆုံးတစ်ယောက်ပါနောက်ဆုံးတစ်ယောက်ပါနံပါတ်ဘောက်ချာနံပါတ်လေးကတော့319139ကိုတက်နိုင်ဖြစ်ပါတယ်ကိုတက်နိုင်နံပါတ်နဲ့ဘောက်ချာနံပါတ်319139နဲ့မဲပေါက်တာပါဒါကတော့နောက်ဆုံးအတန်ပန်ကားလေးကိုမဲပေါက်တယ်ကန်ထူးတဲ့သူပါဟုတ်ကဲ့ကဲအဲ့ဆိုလို့ရှိရင်
อะคุณยามารู้ดีกันซะมั้ยคนอู้ดีคนอู้ว่ายามารู้เยดีโฮมเอิเล็กทรอนิกส์ช่อง164จ้าก็ใส่โบงชาลีนี่ลาพี่รอมีรู้เวอยู่อัพไปท่าเดอะกูรู้มารู้เวอยู่อัพไปท่าเดบงชาลีนี่เนี่ยลายောက်พี่รอဒီ home electronic မနော်ဟဲဒီ site number 2ပေါ့เนาะအဲ့ဒီမှာလာရောက်ပြီးတော့ထည့်ယူလို့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီလိုမျိုး site မှာ wave ယူအပိခဲ့ကြတဲ့သူတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဒီမှာလည်းဒီလိုမျိုးအစီအစဉ်လေးတွေလည်းပြုလုပ်ပေးတော့ပါအောင်မယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်